ဒီနေ့ဦးဇင်းတို့ဘာတရားဟောပြခြင်းလဲဆိုလို့ရှိရင်မူလပဏ္ဏတပါဠိတော်မှာလာရှိတဲ့ဝိတကတန္ဌာနာသုတ်တံဆိုတာကိုဦးဇင်းတို့ဒီကနေ့ပြောပြပါမယ်ဝိတကတန္ဌာနာသုတ်တံဆိုတာကမိမိတို့ရဲ့တဏ္ဍာမှာဇာကဒေါသမောဟအစရှိတဲ့ကိလေသာတရားတွေနဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့အတွေးတွေအဲ့ဒီယုံညံ့တဲ့အတွေးတွေကိုဘယ်ပုံပဲနည်းဖယ်ရှားရမလဲဆိုတာကိုမြတ်စွာဘုရားသင်ကြားပေးထားတဲ့သုတ်တန်တရားဒေသနာတစ်ပုဒ်နော်မြတ်စွာဘုရားကတတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာကိုပြည့်ပြည့်ဝဝရစေဖို့လိုလားတော်မူတာဖြစ်တဲ့အတွက်ကြောင့်ဆင်းရဲဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့အကုသိုလ်တရားတွေကိလေသာတရားတွေကိုဘယ်နည်းနဲ့ပယ်ရှားနိုင်အောင်လုပ်ရမလဲဆိုတာကိုနည်းမျိုးစုံနဲ့မြတ်စွာဘုရားသင်ပေးတယ်ပေါ့နော်အဲ့ဒါကိုပေးတဲ့ဘောင်းတော်ကောင်းတို့နာယူမှတ်သားပြီးတော့ဘဝမှာလက်တွေ့အသုံးချကြည့်ကြရမယ်ပေါ့အဲ့တော့ဦးဇင်းတို့ဒီနေရာမှာဝိတကတန္ဌာနာဝိတကဆိုတဲ့စကားလုံးလေးအလုံးနားရင်ထားပြီးသားဝိတက်ဆိုတာဘာတော့အတွေးပေါ့နော်အတွေးတွေတွေးနေတာဒီအတွေးတွေဆိုတာကအတွေးတိုင်းဆိုးတယ်လို့ပြောလို့တော့မရပါဘူးကောင်းတဲ့အတွေးတွေလည်းမရှိဘူးလားဗျာနော်တချို့အတွေးတွေကအလွန်ကောင်းမွန်တဲ့အတွက်ကြောင့်သူ့ကိုများများတွေးပေးနိုင်မယ်ဆိုရင်ပွားများအထောက်နိုင်မယ်ဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာကိုတော့ရစေနိုင်တယ်လို့အဲ့လိုမြင်မာတဲ့စွမ်းရည်ရှိတဲ့လိုလားအပ်တဲ့အတွေးတွေလည်းရှိတယ်ပေါ့လိုလားတဲ့အတွေးတွေကဘလို့အတွေးတွေတော့နိက္ခမဝိတ္တတဲ့ထွတ်မြောက်မှုလွန်မြောက်မှုနဲ့ဆက်ရှင်တဲ့အတွေးအကုသိုလ်တရားတွေကနေဘယ်လိုငါထွတ်မြောက်အောင်ကြိုးစားရမလို့ကုသိုလ်ဖြစ်အောင်ဘယ်လိုလုပ်ရမလို့ကုသိုလ်ဖြစ်အောင်လုပ်တယ်ဆိုတာကုသိုလ်ဖြစ်သွားတယ်ဆိုတာကိုကအကုသိုလ်တရားတွေယုံညံ့တဲ့တရားတွေကနေပြီးတော့ထွတ်မြောက်သွားတဲ့သဘောပဲဘယ်လိုကုသိုလ်ဖြစ်အောင်တွေးတယ်ဒါဟာလည်းပဲနိက္ခမဝိတ္တလို့ဆိုရမယ်ပေါ့နော်နောက်ဦးဇင်းတို့ကာမကနေထွတ်မြောက်အောင်ကြိုးစားတယ်ဒုက္ခတွေရဲ့ဖြစ်เสียအကြောင်းတရားဖြစ်တဲ့ဒီဝိတုကာမကိလေသာကာမကလွတ်မြောက်နိုင်အောင်ကြိုးစားတယ်ဆိုတာလေဒါပါလေနိခမဝိတ္တကိုအခြေခံရတာအဲ့ဒီလိုအတွေးမျိုးကြတော့ဒါအလွန်တန်ဖိုးကြီးမားတဲ့အတွေးပဲနောက်ဦးဇင်းတို့အပြာဝါဒဝိတ္တဆိုတာလည်းရှိတယ်တဲ့အပြာဝါဒဝိတ္တဆိုတာမေတ္တာနဲ့ရှင်တဲ့အတွေးနော်တတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာရစီလိုတဲ့မေတ္တာတက်နဲ့ရှင်တဲ့အတွေးဒီလိုအတွေးတွေကြတော့လည်းပဲအယံတန်ဖိုးကြီးမားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နောက်ဦးဇင်းတို့အဝိဟိန္ဒဝိတ္တဆိုတာလည်းရှိတယ်တဲ့အဝိဟိန္ဒဝိတ္တဆိုတာကမငြင်းသေးမှုနဲ့ဆက်ရှင်တဲ့အတွေ့တနည်းအားဖြင့်တနာကျင်နာမှုနဲ့ဆက်ရှင်တဲ့အတွေ့တတ္တဝါတွေရဲ့တွေ့ကြုံနေရတဲ့ဆင်းရဲဒုက္ခတွေကလွတ်ကြပါစေဆိုတဲ့ကရုဏာနဲ့ရှင်တဲ့အတွေ့ပေါ့အဲ့ဒီလိုအတွေ့တွေကြတော့လည်းပဲအလွန်မြင့်မြတ်တယ်ပေါ့မြင့်မြတ်တဲ့အတွေ့ကြီးဘယ်နှမျိုးတော့၃မျိုးပေါ့နော်အကြမ်းမြင့်နိခမဝိတ္တအကုသိုလ်ကနေထွတ်မြောက်နိုင်မှုကိလေသာကနေထွတ်မြောက်နိုင်မှုကာမကနေထွတ်မြောက်နိုင်မှုတွေးတဲ့အတွေးဟုတ်လားအပြာပါဒဝိတ္တတတ္တဝါရဲ့ပုံမှာချမ်းသာသည်လိုတဲ့မေတ္တာစိတ်နဲ့တွေးတဲ့အတွေးအဝိဟိန္ဒဝိတ္တတတ္တဝါရဲ့ပုံမှာဆင်းရဲဒုက္ခလွတ်မြောက်သွားစေလိုတဲ့တနာကျင်နာမှုနဲ့ပတ်သက်တဲ့အတွေးဆိုတာအဲ့ဒီအတွေးတွေကြတော့ဘာလို့ဖို့လို့တော့မွေးမြူဖို့လိုတယ်ကြီးထွားလာအောင်ကြိုးစားဖို့လိုတယ်ခုဒီနေရာမှာမြတ်စွာဘုရားကဖယ်ရှားဖို့ဟောကြားတဲ့အတွေးတွေကဘလို့အတွေးတွေတော့အဲ့ဒီပါဠိတော်ထဲမှာတော့ရာဂဒေါသမောဟနဲ့ဆက်ရှင်တဲ့အတွေးယုံညံ့တဲ့အတွေးလို့အဲ့လိုဟောတယ်နောက်တချို့ပါဠိတော်ဒေသနာတွေတော်တော်များများထဲမှာတော့ကာမဝိတ္တဗျာပါဒဝိတ္တဝိဟိန္ဒဝိတ္တလို့မကောင်းတဲ့အတွေး၃မျိုးကိုအဲ့လိုဖော်ပြတာလည်းရှိတယ်အဲ့ဒီဖော်ပြချက်ကတော့နေရာတော်တော်များများမှာတွေ့ရတယ်ပေါ့နော်ကာမဝိတ္တဆိုတာကတော့ကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့အတွေးကြည်လို့စိတ်မြင်လို့စိတ်နဲ့တွေးနေတာကြားခြင်းစိတ်နားထောင်လို့စိတ်နဲ့တွေးနေတာနမ်းရှူခြင်းစိတ်စားတောက်ခြင်းစိတ်တွေ့ထိခြင်းစိတ်တွေနဲ့တွေးနေတာဒါကိုဘာလို့ခေါ်တော့ကာမဝိတ္တဟုတ်လားနောက်ဗျာပါဒဝိတ္တတဲ့သူတော်ဘာရဲ့ပုံမှာစိတ်တိုင်းမချမှုမကျေနပ်မှုတွေ့ကြုံလာတဲ့အာယုန်တွေနဲ့ပတ်သက်ပြီးတော့စိတ်တုန်မှုဒေါသဖြစ်မှုအလိုမကျမှုတွေနဲ့တွေးနေတဲ့အတွေးကိုကြတော့ဗျာပါဒဝိတ္တဒေါသနဲ့ဆက်ရှင်တဲ့အတွေးပေါ့နော်နောက်အချင်းတို့ဝိဟိန္ဒဝိတ္တကြတော့သူကဒေါသအပြင်းသားဖြစ်သွားပြီ
မကျင်တဲ့ယုံများစိတ်တိုင်းမကြယုံများမကဘဲနဲ့အဲ့ဒီမကြင်မနဲ့ဖြစ်နေတဲ့စိတ်တိုင်းမကြဖြစ်နေတဲ့တတ္တဝါသုံးဖို့တက်မဲ့ဓာရီရဲ့ပုံမှာဖြည့်စည်းလို့စိတ်နဲ့ညှင်းဆဲလို့စိတ်နဲ့မှတွေးလာတဲ့အတွေးပေါ့ဒီလိုဒုက္ခရောက်တော့ငါပြောလိုက်ရမှကိုကျင်နေမယ်လှုပ်လိုက်ရမှကိုကျင်နေမယ်ဘလို့ပြောရမလဲဘလို့လုပ်ရမလဲသူပါဆင်းရဲတော့အောင်နော်ကာယကံဝစီကံအဖြစ်ကြိုးစားဖို့စိတ်ကူးတာတွေးတာဒါကိုဘာပြောတော့ဝိဟိန္ဒဝိတက်အဲ့ဒီကာမဝိတက်ဗျာပါဒဝိတက်ဝိဟိန္ဒဝိတက်ဆိုတဲ့ရုပ်ညက်တဲ့အတွေးတွေကတော့ဆင်းရဲဒုက္ခကိုဖြစ်စေတဲ့အတွက်ကြောင့်ဖယ်ရှားရမယ်အတွေးတွေပေါ့အဲ့ဒါမြတ်စွာဘုရားကဒီသုတ်တံမှာတော့ဇာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေးလို့အဲ့လိုပြောတယ်ကာမဝိတက်ဗျာပါဒဝိတက်ဝိဟိန္ဒဝိတက်ဆိုတဲ့အသုံးအနှုန်းလေးနဲ့မပြောဘူးနော်ဇာကဒေါသမောဟဇာကဆိုတာဘာပြောတာတော့ဆွဲမဲ့တာကိုပြောတာလောဘအပြင်းသားပေါ့နော်အဝိဖြူဖြူလေးပေါ်မှာတော့ဆွဲတည်တဲ့ထင်းစီတဲ့ဆေးရောင်တစုံတရာကျသွားပြီဆွဲသွားပြီဆိုလို့ရှိရင်ချွတ်ဖို့တော်တော်ခက်သွားတယ်နော်မင်းနေပါလေစိုးသွားပြီဆိုလို့ရှိရင်ချွတ်ဖို့မလွယ်တော့ဘူးအဲ့လိုပဲအာယုံတစ်ခုရဲ့ပုံမှာစိတ်ကအယံစိုးရသွားတယ်မကြာခဏအမှတ်ရနေတယ်တော့ဒါကိုကြည်ကျင်နေတယ်မြင်ကျင်နေတယ်ကြားကျင်နေတယ်ဒါကိုပဲစိတ်ကရောက်နေတယ်ဒါနဲ့ပဲတွေ့ကျင်နေတယ်ဘာဖြစ်နေတော့စိုးရနေတယ်အဲ့ဒါကိုဘာလို့ခေါ်တော့ယာကဟုတ်ရလားနော်ဒေါသဆိုတာကျတော့ပိဿတို့နားလည်ပါတယ်စိတ်တိုင်းမကြတာအလိုမကြတာစိတ်တိုတာစိတ်ဆိုးတာနော်ဗမာစကားလုံးဖြစ်နေပါပြီဒေါသကမောဟဆိုတာကျတော့အမှန်တရားကိုမသိတာမဖြစ်ပေါ်နေတာကတစ်မျိုးကိုသိထားတာနားလည်ထားတာကတစ်မျိုးဒီလိုမျိုးဖြစ်နေတဲ့အခြေအနေနဲ့သိနေတဲ့အခြေအနေနဲ့ကထပ်တူမကြဘူးဒါဘာမှပြောတော့မောဟပြောရလို့ရှိရင်တော့သစ္စာလေးပါးအမှန်တရားကိုမသိတာဘူးဝါခဏဟာဆင်းရဲတယ်လို့မသိဘူးလူချင်းမမောမှုလောဘတွေဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့မသိဘူးလောဘချုပ်ခြင်းတွေဒုက္ခချုပ်ရဖြစ်တယ်လို့မသိဘူးမဂ္ဂင်၈ပါးတွေဒုက္ခချုပ်ရသို့ဆက်ရောက်စေတဲ့တခုတည်းသောလမ်းကြောင်းဖြစ်တယ်လို့ဒါကိုလည်းမသိဘူးအမှန်တရားကြီး၄ချက်ကိုမသိနိုင်ဘူးမောဟလို့ဒေသနာတော်တွေထဲမှာမြတ်စွာဘုရားအတိပ္ပယ်ဖွင့်ဆိုပြတာကိုများစွာတွေ့ရတယ်ပေါ့ခုဒီမှာမြတ်စွာဘုရားကဖယ်ရှားဖို့ကြိုးစားရမယ်ဖယ်ရှားဖို့ကြိုးစားတဲ့နေရာမှာဘယ်ပုံမနည်းကြိုးစားမလဲလို့သင်ပြထားတဲ့နေရာမှာဖယ်ရှားဖို့ကြိုးစားရမယ်အတွေ့ကဘလို့အတွေ့တော့ယာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေ့ယုံညံ့တဲ့အတွေ့ပူလောင်တဲ့အတွေ့အဲ့ဒီအတွေ့တွေဖြစ်လာပြီဆိုရင်ဘလို့လုပ်ရမလဲဆိုတာကိုမြတ်စွာဘုရားသင်ပေးတာအဲ့ဘလို့စပြီးတော့ဟောထားတော့ဆိုတော့ယဟန်တို့တဲ့တရားဘာဝနာလုပ်အထောက်ကြတဲ့ပုဂ္ဂိုလ်တွေအတွက်ဒီလိုယာကဒေါသမောဟနဲ့ဆက်ရှင်တဲ့ယုံညံ့တဲ့အတွေ့တွေဆိုတာယံဖန်ယံခါဖြစ်လာတတ်တယ်ဟုတ်လားဝိပဿနာဘာဝနာတရားကြိုးစားအထုတ်ဖို့နော်အခြေခံအဖြစ်တည်ငြိမ်မှုဆိုတဲ့တမာတိကိုရဖို့အတွက်အရင်ကြိုးစားကြရတာရှိတယ်ဟုတ်လားအဲ့ဒီလိုမြင့်မြတ်တဲ့အစဉ်အတန်းရှိတဲ့စိတ်ကိုရအောင်ကြိုးစားတဲ့နေရာမှာဒီယာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေးတွေကဖြစ်လာတတ်တယ်တဲ့အဲ့လိုဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုလုပ်ရမလို့တဲ့နော်နံပါတ်1အာယုံပြောင်းတဲ့နည်းနဲ့အဲ့ဒီအတွေးတွေကိုဖယ်ရှားရမယ်ဒါကအကျဉ်းမြင့်လေးဘုံဘုံတို့ကမတိကအနေနဲ့ပြောလိုက်တာပါအာယုံပြောင်းပြရမယ်ဆိုလိုတာကဒီအတွေးတွေကဘာကြောင့်ဖြစ်နေတာတော့ဘာကိုအကြောင်းပြုပြီးတော့ဒီအတွေးဖြစ်နေတာတော့အဲ့လိုဆိုရင်အဲ့ဒီအတွေးဖြစ်ခြင်းရဲ့အကြောင်းတရားကိုမစဉ်းစားတော့ဘူးနော်အကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတရားတွေကိုမစဉ်းစားတော့ဘူးမတွေးတော့ဘူးကုသိုလ်ဖြစ်ခြင်းရဲ့မြင့်မြတ်တဲ့မွန်မြတ်တဲ့အာယုံကိုပြောင်းပြီးတော့စဉ်းစားဆင်ခြင်ခြင်းအပြင်စောစောကဖြစ်နေတဲ့ယုံညံ့တဲ့အတွေးတွေကိုဖယ်ရှားပြင်မယ်ပေါ့အာယုံကိုပြောင်းပြလိုက်တာဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကဥပမာဘယ်လိုပေးတုံးဆိုတော့နော်လက်သမားဆရာကနော်ကြီးတဲ့တက်ကိုနှုတ်ပြခြင်းနဲ့ဆိုလို့ရှိရင်သေးတဲ့တက်နဲ့အရင်ရိုက်ပြီးတော့ချွတ်ရတယ်တဲ့အဲ့ဆိုကြပါစို့ဦးဇင်းတို့ဒါလွှတ်တိုက်တဲ့လူတွေဦးဇင်းတို့ကတော့ရွာမှာနေကြတော့ကလွှတ်တိုက်တဲ့ဒကာကြီးတွေလွှတ်တိုက်ကြတာကိုတွေ့ရတယ်ဒါလွှတ်ချောင်းကောင်းကောင်းဆွဲလို့ရအောင်နောက်ခွဲပြီးသားပြင်ပြားနှစ်ချက်ကြားကိုလွှတ်ချောင်းကြားတဲ့ကိုတက်ကြီးထိုးတာတက်ကြီးရိုက်တာအဲ့ဆိုရင်လွှတ်ဆွဲရတာပို့ပြီးတော့လွှတ်မညက်ဘူးပေါ့ပြီးလို့အဲ့ဒီတက်ကိုနှုတ်ချင်ပြီဆိုလို့ရှိရင်ဘယ်လိုလုပ်အောင်တော့သူ့ရဲ့ရှေ့ကနေပေါ့သူ့ရဲ့နည်းနည်းသေးတဲ့စိုးလေးရိုက်ထည့်လိုက်လို့ရှိရင်စောစောကရိုက်ထားတဲ့တက်ကြီးဟာချောင်းပြီးတော့ပြုတ်ထွက်သွားတယ်ဒါကိုမြတ်စွာဘုရားဥမာပေးတာတော့သေးငယ်တဲ့တက်ဆုမေနလို့ဒီလိုလဲသုံးတယ်တန်ချောင်းမှာဟုတ်လားသေးငယ်တဲ့တက်ဆုဖြင့်ကြီးတဲ့တက်ဆုကိုရိုက်ချွတ်ပြီးတော့ဆွဲနှုတ်လိုက်ကြလို့မျိုးတော့မုံမြတ်တဲ့ကောင်းမွန်တဲ့အာယုံကိုပြောင်းပြီးတော့တော့စဉ်းစားလိုက်ခြင်းတွေးတောလိုက်ခြင်းအပြင်အာယုံပြောင်းလိုက်ခြင်းအပြင်
သောသောဖြစ်နေတဲ့ရုံညက်တဲ့အတွေးတွေမှာဖြစ်သွားတော့ဖြောက်သွားတယ်အဲ့ဒီနီးကအလွန်တရာမှအသုံးတဲ့နီးပဲနောက်ကျန်တဲ့နီးတွေလည်းပဲအသုံးသူဟာနဲ့သူတော့တဲပါတယ်နီး5မျိုးတောင်မြတ်စွာဘုရားပြောတယ်ခုဒီနီးလေးကိုတော့ဦးဇင်းတို့နည်းနည်းလေးဦးစားပေးတော့ပြောခြင်းနဲ့အာယုံပြောင်းတဲ့နီးအဲ့ဒါကိုသူ့ရဲ့ဒီသုတ္တမဖွင့်ဆိုတဲ့အထက်ကထာထဲမှာအจิตတဝဖွင့်ဆိုပြတယ်ဆိုကြပါစို့တဲ့ဇာကဒေါသမောဟတွေကဘာကြောင့်ဖြစ်တာတော့တခုချင်းစိတ်ရှိလက်ရှိရှင်းပြတဲ့တက္ကရာဆရာတော်ဘုရားကြီးကဟုတ်လားဆိုကြပါစို့ဇာကဖြစ်တယ်ဆွဲမဲ့မှုဖြစ်တယ်ဆိုတာက2မျိုးရှိတယ်သက်ရှိတတ္တဝါတွေလူသားတွေနဲ့ပတ်သက်ပြီးတော့ဆွဲမဲ့တဲ့ဇာကရှိတယ်တဲ့နောက်တက်မဲ့သင်္ခါရဗဟိတနောက်ပစ္စည်းဝိတ္ထုတွေနဲ့ပတ်သက်ပြီးတော့ဆွဲမဲ့တဲ့ဇာကလည်းရှိတယ်တဲ့ဟော2မျိုးကွဲသွားတယ်နော်ဆွဲမဲ့မှုဆိုတာလူချင်းချင်းပုံမှာဖြစ်တဲ့ဆွဲမဲ့မှုရှိတယ်ပရိစ္ဆန်လေးတွေရဲ့ပုံမှာဆွဲမဲ့တဲ့ဇာကကောမရှိဘူးလားရှိရနော်အဲ့လိုပဲဦးဇင်းတို့သင်္ခါရတရားတက်မဲ့ဗဟိတဝိတ္ထုပစ္စည်းတွေရဲ့ပုံမှာဆွဲမဲ့တဲ့ဇာကလည်းရှိတယ်အဲ့ဒါကိုကြောက်တော့အောင်ဘယ်လိုလုပ်ရမလို့ဆိုတော့ကိုယ့်ရဲ့ဇာကတတ္တဝါတွေရဲ့ပုံမှာဖြစ်နေတဲ့ဇာကဆိုလို့ရှိရင်တော့အတုပဘာဝနာဆိုတဲ့အတုပနမိတ်မတင့်တယ်ဘူးဆိုတဲ့ဒီအနေထားဒီအာယုံကိုမြင်အောင်အာယုံပြုခြင်းအဖြစ်စဉ်းစားခြင်းအဖြစ်အဲ့ဒီဇာကဆိုတဲ့ယုံညံ့တဲ့အတွေ့ကိုဖယ်ရှားပြရတယ်ဟောပိုက်ချပြီးတော့ပြောတာနော်သက်မဲ့တွေရဲ့အပေါ်ပစ္စည်းဝတ္ထုတွေရဲ့ပုံမှာဖြစ်နေတဲ့ဇာကဆိုရင်တော့အနိစ္စသဘောကိုစဉ်းစားပြီးတော့စဉ်းစားဆင်ခြင်ရမယ်တဲ့မတည်မြဲတဲ့သဘာဝပေါ့နော်မတည်မြဲတဲ့သဘာဝကိုစဉ်းစားဆင်ခြင်ခြင်းအဖြစ်သက်မဲ့အရာဝတ္ထုတွေရဲ့ပုံမှာဆွဲမဲ့နေတဲ့ဇာကကိုဖယ်ရှားရမယ်တော့ဒီနေရာမှာဦးဇင်းတို့သက်ရှိတွေရဲ့ပုံမှာဖြစ်တဲ့ဇာကဆိုရင်အတုပမတင့်တယ်တဲ့အာယုံကိုပြောင်းရမယ်ဟုတ်လားသက်မဲ့တွေရဲ့ပုံမှာဖြစ်နေတဲ့ဇာကဆိုလို့ရှိရင်အနိစ္စဆိုတဲ့မတည်မြဲမှုဆိုတဲ့အာယုံကိုပြောင်းယူရမယ်အဲ့တော့အတုပနဲ့ပတ်သက်ပြီးတော့ဒီနေ့ကလည်းပဲဦးဇင်းတို့အများကြီးပြောခဲ့ပါတယ်အဲ့ဒီသုတ္တမှာဖွင့်ဆိုတဲ့တက္ကရာထဲမှာလည်းအများကြီးပြောထားတယ်တော့ငါဆွဲမဲ့နေတဲ့အရာကတကယ်ဆွဲမဲ့เสียကောင်းလို့လားတကယ်ဆွဲမဲ့เสียဟုတ်သလားကိုယ့်ကိုယ်ပဲစီစစ်ကြည့်ရမယ်တဲ့ဆယ်ပင်ကိုဆွဲမဲ့တာလားနော်သွေးတွေကိုဆွဲမဲ့တာလားအပေါ်ရအုပ်ထားတဲ့အရေပြားကိုဆွဲမဲ့တာလားအမာကအယိုးကြီးကိုဆွဲမဲ့တာလားလွှမ်းခြုံထားတဲ့မုံမှန်ထားတဲ့အသားတွေကိုဆွဲမဲ့တာလားဓမ္မဘောထဲထဲကအသက်ရှင်တန်ဖို့အတွက်ရုန်းကန်လှုပ်ရှားနေကြတဲ့အမျိုးမျိုးသောကုဋ္ဌာတကလေးစားတွေကိုပဲဆွဲမဲ့သလားအဲ့လိုတစ်ခုချင်းစီစစ်ကြည့်မယ်ဆိုရင်တော့ဆွဲမဲ့ခြင်းစရာကောင်းတာတစ်ခုမှမရှိဘူးဆိုတဲ့အဖြေမှထွက်မလာဘူးလားထွက်လာတယ်ဒါကပိဋကတို့တတိချာချာမှတ်ရမယ့်အရာပေါ့နော်ကိုယ့်ရဲ့ຢာကသည်သက်ရှိတွေရဲ့ပုံမှာဖြစ်နေတယ်ဆိုရင်ဘာလုပ်ရမလို့အတုပါဆိုတဲ့အာယုံကိုပြောင်းရမယ်သက်မဲ့တွေရဲ့ပုံမှာဖြစ်နေတဲ့ຢာကဆိုရင်တော့အနိစ္စဆိုတာကိုအသုံးချရမယ်အာမတည်မြဲတာမဟုတ်ဘူးအခါဣတံကာလတစ်ခုမှပဲဖြစ်ပေါ်နေတဲ့အရာတွေလို့အဲ့ဒါလို့စဉ်းစားရမယ်ပေါ့ဟုတ်လားအဲ့လိုနီးနဲ့ဇာကနဲ့ဆက်ရှင်တဲ့အတွေ့ကိုပြောင်းအောင်ဖြောင်းရမယ်တခါဒေါသဆိုကြပါစို့ဟောဒေါသကလည်းပဲဦးဇင်းတို့တတ္တဝါတွေရဲ့ပုံမှာဖြစ်တဲ့ဒေါသရှိတယ်နောက်တချို့အသိဉာဏ်အလွန်နေတဲ့ပုံကိုယ်တွေကြတော့တတ်မဲ့အရာဝတ္ထုတွေရဲ့ပုံမှာတောင်ဖြစ်တဲ့ဒေါသလည်းရှိတယ်ဟုတ်တယ်မဟုတ်လားနော်ဘာမှမဟုတ်တဲ့ပစ္စည်းဝတ္ထုသိကြတော့ခလုတ်တိုက်တယ်ဆိုရင်အဲ့ဒီခလုတ်ကြီးအဲ့ဒီတိုက်မိတဲ့ຢာကြီးကိုစိတ်တို့တာမရှိဘူးလားတခါလေပစ္စည်းကိုသုံးတယ်သုံးရင်းနဲ့အစင်မပြေဘူးဆိုဒီပစ္စည်းကိုထုတ်ခွဲပြစ်ခြင်းလေးတွေပေါက်လာတယ်နော်တခါလေဖုံးတွေကကြောင်းနေတာမျိုးဟုတ်လားလိုင်းရမကောင်းတာမျိုးဆက်ကြားလာလုံနေကြားတချို့ကဘာဖြစ်တော့အဲ့ဒါကိုပေါက်ခွဲပြစ်ချင်တာမျိုးရှိတယ်ချို့ပေါက်ခွဲပြစ်တာရှိတယ်နော်ဘုံကြောင့်မှာကိုရင်တစ်ပါးရှိတယ်တော်တော်စိတ်တူတယ် MP4 ကလေးတွေ MP3 လေးဆိုသူ့ဒီလိုအကောင့်တစ်ခုမှမရှိဘူးနည်းနည်းလောက်ကိုယ်ကဖြစ်တာနဲ့အထုပလိုက်ပြီသူကဒါဘာဖြစ်တာတော့တတ်မဲ့တွေရဲ့ပုံမှာဒေါသဖြစ်တာလက်သက်ရှိတွေရဲ့ပုံမှာဒေါသဖြစ်တယ်ဆိုရင်တော့ဘာကိုအသုံးပြုရမလို့ဘလို့အာယုံပြောင်းရမလို့မေတ္တာအာယုံပြောင်းရမယ်တဲ့တတ္တဝါတွေရဲ့ပုံမှာနောက်ချမ်းသာစီလိုတဲ့မေတ္တာစိတ်ရဲ့မွန်မြတ်ပုံကိုနားလည်ပြီးတော့နောက်တတ္တဝါတွေရဲ့ပုံမှာချစ်ခင်မြတ်နိုးတဲ့စိတ်ချစ်ခင်မြတ်နိုးတဲ့စိတ်ဆိုတာကအလွယ်ပြောလိုက်တာပါကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်ကိုပြောတာဟုတ်လားကောင်းစေခြင်းနဲ့ချမ်းသာစေခြင်းနဲ့စိတ်ကိုမေတ္တာဒီနေရာမှာအောဇာတစ်ခုရှိတာကဒီစိတ်ပေါ်မှာပဲအတိကမူတည်တယ်ဆိုတာလေးကိုနားလည်စေခြင်းတယ်ဒေါသဖြစ်တယ်ဆိုတော့လည်းပဲဒီတတ္တဝါတွေကိုအာယုံပြုပြီးတော့ဖြစ်တာမေတ္တာဖြစ်တယ်ဆိုတာလည်းဒီတတ္တဝါတွေကိုပဲအာယုံပြုပြီးတော့ဖြစ်တာဘာဖြစ်အောင်လုပ်မလဲဆိုတာကိုယ့်ပေါ်မှာအများကြီးမူတည်တယ်ဟုတ်လားမေတ္တာဖြစ်အောင်လုပ်မယ်ကွာမေတ္တာရဲ့ကောင်းကျိုးလေးတွေကိုနားလည်ပြီးတော့ဒါကမုံမြတ်တယ်ဒါကအစင်တန်းရှိတယ်ဒါကလှုပ်တဲ့နဲ့ဖြစ်တဲ့နဲ့ဟောဒီလိုယုံကြည်မှုလေးနဲ့
မေတ္တာဖြစ်အောင်လုပ်လိုက်မယ်ဆိုတော့လည်းပဲမေတ္တာကဖြစ်သွားပြန်တာပဲဟုတ်တယ်မဟုတ်လားဒါကြောင့်တတ္တဝါတွေရဲ့ပုံမှာဖြစ်တဲ့ဒေါသကိုတော့မေတ္တာတရားနဲ့ဖယ်ရှားနိုင်ရမယ်တမဲ့တွေရဲ့ပုံမှာဖြစ်တဲ့ဒေါသကိုကြတော့ဘာလို့ဓာတုမနတိကာရနဲ့ဖယ်ရှားရမယ်တဲ့ဓာတ်တဘာဝမင်းပထဝီဓာတ်ကိုစိတ်တော်တာလားမာတဲ့သဘောပြောတဲ့သဘောကြီးကိုစိတ်တော်တာလားမဟုတ်ဘူးဟုတ်လားတမမို့ယိုရှိနေတဲ့သဘောကြီးကိုစိတ်တော်တာလားအာဘောတမမို့ပူတဲ့သဘောနှွေးတဲ့သဘောကိုပဲစိတ်တော်နေတာလားတွန်းကန်နေတဲ့သဘောလှုပ်ရှားနေတဲ့သဘောကိုပဲစိတ်တော်တာလားလို့ခွဲချမ်းဝေဖန်ပြစ်လိုက်မယ်နော်ဓာတ်နဲ့ခွဲချမ်းဝေဖန်ပြစ်လိုက်မယ်ဆိုရင်သုံးတော့ကပစ္စည်းပစ္စည်းပုံမှန်တရံလေးတောင်ဘာဖြစ်သွားနိုင်တော့ပျောက်သွားနိုင်တယ်မောစိတ်ထဲမှာတော့ဘာကိုစိတ်တော်မှာစိတ်တော်စရာရှာလို့မတွေးတော့ဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့နော်ဒေါသနဲ့ဆက်ရှင်တဲ့အတွေးကိုတော့တတ္တဝါတွေနဲ့ပတ်သက်လာရင်မေတ္တာကိုအသုံးပြုရမယ်တမဲ့တွေနဲ့ပတ်သက်လာရင်တော့ဓာတုမနတိကာရကိုအသုံးပြုရမယ်အမှတ်မိဖို့လိုတယ်နော်ဇာကနဲ့ပတ်သက်လာရင်သက်ရှိတွေဆိုရင်တော့အတုပကိုအသုံးပြုရမယ်တမဲ့တွေဆိုရင်တော့အနိစ္စကိုအသုံးပြုရမယ်ဒေါသနဲ့ပတ်သက်လာရင်သက်ရှိဆိုရင်မေတ္တာကိုအသုံးပြုရမယ်တမဲ့ဆိုရင်ဓာတုမနတိကာရကိုအသုံးပြုရမယ်ဒါကမြတ်စွာဘုရားပြောပြထားတဲ့ဘဝမှာတကယ်ကိုအသုံးတည့်တဲ့ပညာရည်လို့ဆိုနိုင်ပါတယ်ဟုတ်လားအပညာသင်နေကြတာပဲနော်ပရိဋိစာပိပညာကိုသင်နေတာဒီပညာကဘဝမှာချမ်းသာဖို့အတွက်အလွန်တရာမှနော်အသုံးတည့်တဲ့အလွန်တရာမှတန်ဖိုးကြီးမားတဲ့ပညာလို့ဆိုနိုင်မို့လားဆိုနိုင်တယ်တခါမောဟနဲ့ဆက်ရှင်တဲ့အတွေးတွေကြတော့ဘယ်လိုလုပ်မလဲတဲ့အဲ့ဒါကိုလည်းပဲတက္ကရာမှာဖွင့်ပြထားတာရှိတယ်ဒီနေ့မှာမောဟဆိုတာမှန်မှန်ကန်ကန်မသိတာသုံးဖြတ်ချက်မချနိုင်ဘူးတိုးလို့တွေးတော့ပြီးတော့နော်ဝီစီကိစ္စတွေဘာတွေလဲတခါတလေဖြစ်လာတာရှိတယ်ဟုတ်လားမဝေခွဲနိုင်ဘူးမဆုံးဖြတ်နိုင်မသိရတာကိုကဆင်းရဲတာရည်တစ်မျိုးဖြစ်တာမျိုးတခါတလေကြုံရဘူးလိမ့်မယ်မောဟထင်ရှားလာတော့နော်အဲ့ဒီလိုမျိုးမောဟနဲ့ဆက်ရှင်တဲ့အတွေးတွေဖြစ်လာပြီဆိုရင်တော့ဆရာကောင်းတမကောင်းနဲ့ပေါင်းတင်ဆက်ဆံပြီးတော့ဆရာကောင်းတမကောင်းကိုမှီးပြီးတော့လည်းပဲအဲ့ဒီမောဟကိုဖယ်ရှားနိုင်အောင်ကြိုးစားရမယ်တဲ့ဟုတ်လားပြီးတော့စာပေပရိယတ္တိရသော်ဘုရားဟောထားတဲ့ဒီဒေသနာတွေကိုလေ့လာလိုက်စားခြင်းအပြင်လည်းပဲအဲ့ဒီမောဟဓာတ်ကိုနည်းသွားအောင်ပါသွားအောင်ပျောက်သွားအောင်ကြိုးစားရမယ်အဲ့ဒီတည်းကကိုသိကျင်တာတွေသိစရာတွေအများကြီးနော်ပါလာပြီးတော့တိသွားပြီးတော့မောဟပျောက်သွားတာလည်းဖြစ်နိုင်တယ်နော်ဟုတ်လားပြီးတော့ဒီလိုလေးလာလို့မှမရဘူးဆိုရင်ကိုယ့်တက်တိတဲ့နားလေတဲ့ပုံကိုယ်တွေကိုမေးမြန်းရမယ်စုံစမ်းရမယ်တဲ့ဒါဘယ်လိုရှိတာလို့ဟုတ်လားအဲ့လိုမျိုးမေးမြန်းခြင်းဟာလည်းပဲမောဟနဲ့ရှင်တဲ့အတွေးတွေနေပါခြင်းရဲ့အကြောင်းဟုတ်လားပြီးတော့ဘာလို့အောင်ဆိုရံဖန်ရံခတရားဒေသနာကိုလည်းနာယူရမယ်တဲ့နော်သောတော်ကတော့စာသင်ရမယ်ဆိုတာကြတော့ तू ကစနစ်တကျနော်အစဉ်အတိုင်းကို तू ကဒီလိုသွားတာတရားနာတာကြတော့ तू ကဘယ်လိုလာတော့ဟောပြတဲ့လူဟောထားတဲ့အတိုင်းနားထောင်တာကွယ်လွဲမှုလေးတော့ရှိတယ်နော်ဒါပေမဲ့အတိပ္ပယ်ကတော့အရင်ကြီးကြွားချတယ်လို့တော့မဆိုနိုင်ပါဘူးဘုရားရဲ့ဒေသနာတွေကိုလေ့လာကြတာပါပဲဟုတ်လားအေးနောက်ဆုံးဦးဇင်းတို့နောက်ဆုံးနည်းလေးကအကြောင်းဟုတ်သည်မဟုတ်သည်ကိုဆုံးဖြတ်ချက်ချတဲ့နည်းနဲ့လည်းပဲကိုယ့်အကိုစဉ်းစားဆင်ခြင်ပြီးတော့ဆုံးဖြတ်ချက်ချအောင်လုပ်ရင်းနဲ့လည်းပဲနော်မောဟဓာတ်တွေကိုနေပါတော့အောင်ကြိုးစားရမယ်ဟောဒါကဦးဇင်းတို့အာယုံပြောင်းတဲ့နည်းဆိုတာကနေပြီးတော့ကြည်ကြည်ပြည့်ပြည့်ဆက်ပြီးတော့နားလည်ထားရမယ်အကြောင်းအရာလေးတွေကိုပြောပြတာဟုတ်ရဲ့လားအဲ့ဒါဦးဇင်းတို့မောဟနဲ့ပတ်သက်လာလို့ရှိရင်နော်ဆရာကောင်းကိုမိရမယ်စာသင်စာချမှုကိုပြုရမယ်မိမြန်းရမယ်တရားဒေသနာကိုနားရမယ်အကြောင်းဟုတ်သည်မဟုတ်သည်ကိုဆုံးဖြတ်ချက်ချပြီးတော့လည်းပဲမောဟဓာတ်ကိုဖယ်ရှားနိုင်အောင်ကြိုးစားရမယ်တဲ့အဲ့ဒါဦးဇင်းတို့မကောင်းတဲ့အတွေးတွေယုံညံ့တဲ့အတွေးတွေကိုဖယ်ရှားဖို့ကြိုးစားတဲ့နေရာမှာနီလန်း9ရက်မြတ်စွာဘုရားသင်ပြပေးထားတာတဲ့ကအခုဒါနံပါတ်1နီလန်းဟုတ်လားကောင်းမြတ်တဲ့အာယုံပြောင်းယူခြင်းအပြင်ယုံညံ့တဲ့အတွေးတွေကိုဖယ်ရှားပြမယ်ဥပမာကြီးတဲ့သက်ဆုပ်ငယ်တဲ့သက်ဆုပ်နဲ့နော်ရိုက်ချွတ်ပြီးတော့ဆွဲနှုတ်ပြလိုက်တယ်လို့မျိုးဥပမာတစ်ခါတည်းမှတ်ရမယ်ဟုတ်လားနောက်ဦးဇင်းတို့ဒုတိယမြောက်မြတ်စွာဘုရားသင်ပြပေးတဲ့ယုံညံ့တဲ့အတွေးတွေကိုဖယ်ရှားတဲ့နည်းကဘာလဲဆိုတော့အဲ့ဒီဖြစ်ပေါ်နေတဲ့ယုံညံ့တဲ့အတွေးတို့ရဲ့အပြစ်အနာအဆာကိုစဉ်းစားဆင်ခြင်ရမယ်တဲ့သူလည်းပဲတော်တော်ထိရောက်မယ်လို့အရင်ထင်ပါတယ်နော်ဒီဖြစ်ပေါ်နေတဲ့ယုံညံ့တဲ့အတွေးတွေဟာနော်ဘာကိုအကြောင်းပြုပြီးတော့ဖြစ်လာတာတော့ဆက်ပြီးတော့ဘလို့အကျိုးကျေးဇူးတွေကိုဖြစ်စေမှာတော့နော်သူ့ရဲ့နော်လားရာကဘာလဲနော်ဘာတွေဆက်ပြီးတော့ဖြစ်မှာလဲဒီကိစ္စကြီးอ่ะကောင်းတာတွေတော့ဘာမှဆက်ဖြစ်မှာမဟုတ်ဘူးနော်ဟုတ်တယ်မဟုတ်လားဆင်းရဲတာတွေပဲဆက်ဖြစ်မှာနော်အဲ့ဒီလိုမျိုးဦးဇင်းတို့ဒီယုံညံ့တဲ့အတွေးတွေရဲ့အပြစ်ကိုစဉ်းစားဆင်ခြင်ခြင်းအပြင်တည်းပဲကိုယ့်ရဲ့ယုံညံ့တဲ့အတွေးတွေဟာရပ်တန့်သွားနိုင်တယ်အဲ့ဒါကိုမြတ်စွာဘုရားဥမာဘလို့ပေးလဲဆိုတော့နော်လှခြင်းပါခြင်းနဲ့အရွယ်လေးလူလင်မျိုးလုံမမျိုးလေးရေမိုးချိုးပြီးကားသာဖိလိမ်ပြင်ဆင်ပြီးကားသာတစုံတစ်ယောက်ကသူ့ကိုအနိုင်ထက်ပြုတ်ပြီးတော့
nó mùi còn bố ở bánh xa của phía gì quý còn bố ở bánh xa của phía gì đúng không lù còn bố ở bánh xa của phía gì nó lâu đi vào đi chạm rồi nâng sổ này đây không là thì bố ở bánh xa gì của tôi về lề bên của ở trên chết được cả đấy chống nòng bị rồi xoay bị tham về cho đôi gì ấy đi lúc lên nhiều lúc mà nhiều hả thì bố còn chuyện tôi vào lâu đó chân xa để sát sâu để chết để nó ấy đi mà đây mẹ đấy chứ bộ này để giống như này đuôi thì biết anh là sao của bé bé này sinh ra sinh nhẹ nhàng biết thì biết đi bộ mà thì giống như này đuôi thì bộ mà nó dùng xa để gì nó sát sâu để gì không là đã đi mà nhận đủ để gì đi này đã đi phải biết toàn này nó giáo toàn này này phải sao biết đó biết toàn này tại sao thì giống như này đuôi thì biết đi bộ là nhà gì tiêu nhiều chỗ ra vậy nó giờ cái này sinh này đuôi thôi là này sinh này đuôi mò này sinh này đuôi thì đuôi thì làm nhá là vì sự lôi xì và gì cả sự bị rồi nó giống như này biểu thì cũng sẽ bị rồi chết gì lấy vậyถ้า bị rồi nhưng mà thế này mua sự lôi xì cái sự bị rồi giống như này lâu thì cũng sẽ bị rồi chết gì lấy vậy ấy thì đồ cái nhau và gì cái nhau giống như vậy chân nhân thân làm chết để anh đi ra thì giáo đoàn vì sự lôi xì nó luôn chỉ để giống như này số vô của bé bộ chuyện nhà gì quan tả rồiဟုတ်တယ်မဟုတ်လားဦးဇင်းတို့အခုဘယ်လေးပုံမှာဒုက္ခရောက်နေကြတဲ့တတ္တဝါတွေဟာတကယ်စင်စစ်ဒီယုံညံ့တဲ့အတွေးတွေကိုပဲအကောင့်ထဲပေါ်ပြီးတော့ယုံညံ့တဲ့ကံတရားတွေကိုပြုတ်ပြီးတော့ယုံညံ့တဲ့အကျိုးရလဒ်တွေကိုရရှိနေကြတာဒါကအလွန်အားကြီးတဲ့သူ့ရဲ့ဆိုးကျိုးကိုပြောတာပေါ့တကယ်စဉ်းစားကြည့်မယ်ဆိုရင်ဒီယုံညံ့တဲ့အတွေးတွေဟာဖြစ်စေအခိုက်အတန့်မှာလည်းပဲပူလောင်မှုပင်ပန်းမှုဆင်းရဲမှုရှိတယ်ဆိုတာကိုကိုယ်မှာတတိကောင်းမယ်ဉာဏ်ကောင်းမယ်မှန်မှန်ကန်ကန်သိနိုင်မယ်ဆိုလို့ရှိရင်အဲ့ဒါကိုလည်းတွေ့ရနိုင်တယ်ပေါ့သူဖြစ်နေတဲ့အချိန်မှာကိုပဲမသက်သာတဲ့သဘောပင်ပန်းတဲ့သဘောဆင်းရဲတဲ့သဘောကတော့ရှိနေတာပဲဟုတ်လားပြီးရင်ယုံညံ့တဲ့ကံတရားတွေကိုပြုမိမယ်ဆိုလို့ရှိရင်တော့ယုံနေတဲ့အကျိုးပေးတွေကိုဆက်ပြီးတော့မရနိုင်ဘူးလားရသွားမှာပဲဒါကြောင့်သူ့ရဲ့အဖြစ်တွေကိုလည်းအများကြီးစဉ်းစားတတ်ဖို့စဉ်းကျင်တတ်ဖို့မလိုဘူးလားဟုတ်တယ်နော်ဘုရင်တို့ကောသလမင်းကြီးကမြတ်စွာဘုရားကိုမေးတာလေးတစ်ခုရှိတယ်မြတ်စွာဘုရားတဲ့တတ္တဝါတွေရဲ့တန်တမှာဘယ်လိုတရားတွေဖြစ်လာလို့ရှိရင်အဲ့ဒီတတ္တဝါတွေကပင်ပန်းမှလည်းဆင်းရဲမှလည်းအကျိုးမဲ့ဖြစ်မှလည်းလို့အဲ့လိုမေးတယ်ဒီတော့မြတ်စွာဘုရားကတခါကြီးတတ္တဝါတွေရဲ့တန်တမှာလောဘဒေါသမောဟဆိုတဲ့ဒီတရားစိုးတွေဖြစ်လာလို့ရှိရင်အဲ့ဒီတတ္တဝါတွေဆင်းရဲလိမ့်မယ်အဲ့ဒီတတ္တဝါတွေပင်ပန်းလိမ့်မယ်အဲ့ဒီတတ္တဝါတွေမချမ်းမသာနေရလိမ့်မယ်လို့အဲ့ဒါလိုမြတ်စွာဘုရားဟောတယ်အဲ့ဒီသုတ်တန်လေးရှိတယ်အဲ့ဒီသုတ်တန်လေးရဲ့အဆုံးသတ်မှာနော်စိတ်ဝင်စားတဲ့အကောင်းတဲ့ဥမာလေးနဲ့ပြီးပြီးတော့မြတ်စွာဘုရားဟောထားတဲ့ဂါထာလေးရှိတယ်ဒါပေတတို့ကြာဝိဒါလည်းဖြစ်ကောင်းဖြစ်နိုင်တယ်လောဘောဒေါသောစမောဟောစပုရိတံပပစေတတံဟိန္တန္တိအတ္တတံဗုဒ္ဓဒဇတာရံဝတံဖလံတတ္တဝါတွေရဲ့တန်တမှာလောဘဒေါသမောဟဆိုတဲ့နော်အလိုဆန္ဒတွေမကျေနပ်မှုတွေတူဝေမိုက်မဲမှုတွေဒါတွေဖြစ်လာပြီဆိုလို့ရှိရင်ဒဇတာရံဝတံဖလံအခွန်လေးရဲ့အနှစ်ရှိတဲ့အပင်ရဲ့အသီးဟာအဲ့ဒီအပင်ကိုပဲပြန်ပြီးတော့တတ်တယ်လို့မျိုးအဲ့ဒီလောဘဒေါသမောဟကအဲ့ဒီတတ္တဝါကိုအသေးတက်လိမ့်မယ်လို့ဟောအဲ့လိုဟောတာအခွန်လေးရဲ့အနှစ်ရှိတဲ့အပင်ဆိုတာဘာပြောတာလဲဝါပင်တို့ကျူပင်တို့ပြောတာနော်ဝါပင်ရဲ့ဝါသီးဟာဝါပင်ကိုတတ်တယ်ကျူပင်ရဲ့ကျူသီးဟာကျူပင်ကိုတတ်တယ်ငပြောပင်ရဲ့ငပြောသီးဟာငပြောပင်ကိုတတ်တယ်ဟုတ်လားပေပင်ရဲ့ပေသီးဟာပေပင်ကိုတတ်တယ်ဒါကတတ်တလုံးဒီဦးဇင်းတို့အပင်လောကရဲ့စမ်းကြယ်မှုလေးတွေပေါ့ဟုတ်လားအပင်လောကရဲ့စမ်းကြယ်မှုလေးတွေဒါကိုမြတ်စွာဘုရားဥမာပေးတာအခွန်လျင်အနှစ်ရှိတဲ့အပင်ရဲ့အသီးဟာအဲ့ဒီအပင်ကိုပြန်ပြီးတော့တတ်တယ်လို့မျိုးလောဘဒေါသမောဟဖြစ်လာပြီဆိုရင်အဲ့ဒီလောဘဒေါသမောဟတွေတတ္တဝါကိုအကျိုးမဲ့ဖြင့်ပျက်စီးအောင်ဖျက်ဆီးလိုက်မယ်ဒါကိုတတ်တယ်လို့မြတ်စွာဘုရားအဲ့လိုသုံးနှုန်းပြီးတော့ဟောတာဟုတ်လားအဲ့ဒါလေးကိုပဲယူပြီးတော့ဦးဇင်းတို့ကျူသီဝါသီသုံးဖို့လောဘဒေါသမောဟဆိုပြီးတော့နောက်တစ်ချိန်တုန်းကဟောခဲ့တဲ့တရားသုံးဖို့ကိုပြန်ပြီးတော့စာအုပ်လေးပေါင်းထုတ်ထားတာတောင်ရှိတယ်ဟုတ်လားအဲ့တော့ပြောချင်တာကဘာတော့တိတော်မူမြင်တော်မူတဲ့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကဒီမကောင်းတဲ့ယုံညံ့တဲ့စိတ်တွေဒီအတွေးတွေဟာတတ္တဝါတွေကိုဘယ်လောက်အထိဆင်းရဲဒုက္ခဖြစ်သွားစေနိုင်တယ်ဆိုတာကိုသိနိုင်တယ်မြင်နိုင်တယ်သိလို့မြင်လို့လည်းပဲသိမြင်သိအားလျော်စွာဟောခဲ့တယ်ပြောခဲ့တယ်ပေါ့သို့တော့ခက်နေတာကဒကာဓမ္မတို့ဦးဇင်းတို့တွေကတခါတလေတချို့စကားလုံးတွေကကြားယုံမဲ့ကြားလိုက်တာတကယ်မသိဘူးဟုတ်လားဒါဦးဇင်းတို့လည်းဒီတိုင်းပဲအဲ့ဒါကိုကိုယ်တိုင်ခံစားရတယ်တချို့ဟာကြားယုံမဲ့ကြားလိုက်တာကြားတော့ကြားလိုက်တယ်ဒါပေမဲ့နဲ့တကယ်သိသွားတာမဟုတ်ဘူးသိတော့သိတယ်လို့ပဲဟုတ်လားဒါပေမဲ့ထပ်ပြီးတော့သိဖို့လိုသေးတယ်ထပ်ပြီးတော့နဲ့ဘယ်အတိုင်းတာထိသိရအောင်မလဲတောင်မသိဘူးဆိုတာမျိုးတွေတောင်ရှိတယ်ဟုတ်လားဒါကြောင့်အသိတို့ရဲ့နော်တ
ဘာဝလည်းပဲအလွန်တရာမှနဲ့နေတဲ့သဘောရှိတယ်နော်ကိုယ့်ကိုယ်တော့တခါလေးသိတယ်လို့ထင်တာပဲနောက်တစ်ချိန်ကျတော့အဲ့ဒါတည်းပို့ပြီးတော့လေးလေးနက်နက်သိလာပြီဆိုတော့မှဩငကိုယ်တော့ကသိခဲ့တာကနော်အလွန်အပေါ်ယံဆံပါလားလို့သိရတာမျိုးလည်းရှိသေးတယ်ဟုတ်လားအဲ့ဒါကိုထောက်ဆသောအဖြစ်နောက်ထပ်တိသွားကြရတဲ့အများကြီးရှိနိုင်တယ်ဆိုတာကိုနားလည်ရမယ်သဘောပေါက်ရလားအေးဒါကြောင့်လောဘဒေါသမောဟဆိုတဲ့ဒီယုံညံ့တဲ့အတွေးတို့ရဲ့နော်ဆိုးရတဲ့အကျိုးရလဒ်တွေကိုသိဖို့မြင်ဖို့အတွက်နော်ဒေသနာတွေကိုလည်းအများကြီးလေ့လာရမယ်လိုက်စားရမယ်နော်သူတော်ကောင်းတွေပြောထားတာတွေကိုလည်းအများကြီးမှတ်သားထားရမယ်တခါတလေမှတ်သားမှုမရှိတဲ့အတွက်ကြောင့်ကြားတော့ကြားခဲ့ဘူးတယ်ဒါပေမဲ့ပြန်ပြီးတော့စဉ်းစားရမရှိဘာလို့လဲမှတ်မထားပဲကိုဟုတ်လားပြန်ပြီးတော့စဉ်းစားရမရှိဘူးနော်တွေးကြည့်ခြင်းလိုက်တာကိုင်လောဘဒေါသမောဟကဘယ်လိုဒုက္ခတွေဖြစ်စေတာတော့ကိုင်စဉ်းစားတာစောက်တဲ့ကိုမင်းချရည်တန်ဒီလောဘဒေါသမောဟကဘယ်လိုမကောင်းတာတော့လို့ချရင်ဒကမာကြီးများဘယ်နှမျက်နှာလောက်ရေးနိုင်လဲစကားအနေနဲ့ပြောပါဆိုရင်ဘယ်နှခွန်းလောက်မြန်ပြောနိုင်မလဲဒီပြင်အကြောင်းအရာတွေကိုတော့အများကြီးပြောနိုင်လိမ့်မယ်နော်ဘာလို့အများကြီးပြောနိုင်လဲအများကြီးမှတ်ထားတာကိုဒီပြင်အကြောင်းအရာတွေဟုတ်လားလောဘဒေါသမောဟရဲ့နော်အပြည့်အနာစာကိုကျတော့အများကြီးမှတ်သားဖို့ထားတာသိပြီးတော့မရှိတချို့ဟာတွေကြားတော့ကြားဖို့ခဲ့တယ်အလွန်တန်ဖိုးရှိတဲ့တချို့ဟာတွေကြားဖို့ခဲ့တယ်ဒါပေမဲ့ကိုယ့်ရဲ့မှတ်သားမှုမရှိတဲ့အတွက်ကြောင့်သိရှိမှုမရှိတဲ့အတွက်ကြောင့်ကိုညံဖြင်းမှုကြောင့်အသုံးချမယ်ဆိုတော့ကောက်ကင်တရားမရှိတော့နော်ရှာတော့ရှာခဲ့တယ်သိမထားမိဘူးဟောအံ့ဩစရာပဲနော်ဟာလေရှာတော့ရှာခဲ့တယ်တချို့ပတ်စံတွေဘာတွေအများကြီးရှာတယ်စုတောင်းစောင်းထားတာမရှိဘူးအရေးတွေဘာမှသုံးစရာမရှိဘူးနောက်တချို့ပစ္စည်းတရားကြီးအများကြီးသူတို့ရှာနိုင်တယ်ပွေနိုင်တယ်ဒါပေမဲ့သုံးအောင်ဆိုပြီးတော့စုဆောင်သိသိထားတာမရှိတဲ့အတွက်ကြောင့်အရေးကြုံလာရင်သုံးစရာမရှိဘူးဒါကြောင့်ဘုဟုတ္တတွေအများကြီးရှိဖို့လိုတယ်ပေါ့နော်ဒေသနာနဲ့ပတ်သက်ပြီးတော့အဲ့ဒါပြောရင်ကဘာလဲလောဘဒေါသမောဟနဲ့ဆက်ရှင်တဲ့အတွေးရဲ့အပြစ်ကိုစဉ်းစားဆင်ခြင်ခြင်းတည်လည်းပဲလောဘဒေါသမောဟကိုဖယ်ရှားနိုင်ခြင်းရဲ့အကြောင်းတရားအဲ့ဒီအပြစ်ကိုဆင်ခြင်တတ်ဖို့ဆိုတာလည်းပဲအဲ့ဒီအပြစ်တွေကိုကိုကအများကြီးနားလည်ထားဖို့လိုတယ်ကိုတွေ့အနေနဲ့လည်းနားလည်ထားဖို့လိုတယ်ဒါကတော့နော်အယံတတိကောင်းတဲ့လူတွေမှာပဲလွယ်ကူမယ်လို့ထင်တယ်နော်လောဘဒေါသမောဟဖြစ်တိုင်းကိုဘယ်လိုခံစားရတော့ဘယ်လိုတွေမှားတတ်တော့ပြီးရင်ဘာတွေဆက်ဖြစ်တော့အဲ့ဒါတွေကိုနားလည်မှာသိတော့မလွယ်ဘူးလို့ထင်တယ်နော်ဟုတ်လားအဲ့တော့ကိုယ်တွေရောစာတွေရောအများကြီးနားလည်ပြီးတော့စဉ်းစားဆင်ခြင်မယ်ဆိုလို့ရှိရင်အဲ့ဒီလောဘဒေါသမောဟရဲ့ပုံမှာနော်လှခြင်းပခြင်းနဲ့လူလင်မျိုးလုံးမမျိုးလေးနော်အပုပ်ဆက်အမျိုးမျိုးလည်းပင်ကိုဆွဲပေးတာကိုခံရတယ်လို့မျိုးဒီလောဘဒေါသမောဟဖြစ်ရတာကိုရှက်တယ်ကြောက်တယ်ဒါကြီးကိုမလိုချင်မှုမရချင်မှုဆက်ဆုပ်တယ်ဆိုတဲ့အဆင့်ထိကြောက်သွားမယ်ဆိုရင်အဲ့ဒီလောဘဒေါသမောဟနဲ့ဆက်ရှင်တဲ့အတွေ့ကိုမလုပ်နိုင်ပြီတော့ဖယ်ရှားနိုင်မယ်ပေါ့ဒါကဒုတိယမြောက်အသုံးချရမယ်နီလန်ဟုတ်လားနောက်တတိယမြောက်အသုံးချရမယ်နီလန်မြတ်စွာဘုရားဗာသင်ပေးထားတော့တဲ့နော်အဲ့လိုမျိုးဦးဇင်းတို့အာယုန်ကြီးပြောင်းလည်းပဲလောဘဒေါသမောဟနဲ့ကျင်တဲ့အတွေ့တွေကဖြစ်နေတာပဲဖြစ်တယ်နော်ဒီခါလေးလေးနော်အခုပြောသလိုအပြစ်တွေဆင်ခြင်လည်းပဲဟာဒါကြီးဆက်ပြီးတော့ဖြစ်နေတော့မယ်မပေးနိုင်ဘူးဆိုရင်ဘာဆက်လုပ်မလဲတဲ့အဲ့ဒီလိုဆက်ဆက်မှုနဲ့ဟောတာပါမြတ်စွာဘုရားကသောတော်ကနီးတွေနဲ့အသုံးချပြီးတော့ကြိုးစားကြည့်တယ်နော်လောဘဒေါသနဲ့ဆက်ရှင်တဲ့အတွေ့ကတွေးနေတော့မယ်ဆိုရင်ဘာဆက်လုပ်မလဲတဲ့အဲ့လိုဆိုလို့ရှိရင်တဲ့အဲ့ဒီလောဘဒေါသမောဟဖြစ်เสียအကြောင်းတရားတွေကိုမကြံစီပဲနဲ့မစင်သားပဲနဲ့နှလုံးမသွင်းပဲနဲ့မအောင်မေ့ပဲနဲ့မေ့ပြောက်ထားလိုက်ပါတဲ့ဟုတ်လားသူ့ကိုမစင်သားနဲ့လုံးလုံးမမေ့ထားအောင်ကြိုးစားလိုက်နော်အဲ့ဒါကိုမြတ်စွာဘုရားဥမာဘလို့ပေးတဲ့တင်တော့မမြင်မြင်ဘူးဆိုရင်တဲ့မျက်နှာလွှဲထားလိုက်ပေါ့တဲ့ဟုတ်လားမျက်နှာလွှဲလို့မှမရဘူးဆိုရင်ကင်မျက်လုံးကိုမှိတ်ထားလိုက်တဲ့ဥမာလေးကိုရန်သဘောကျတယ်ဟုတ်လားအဲ့ဒါကြီးကိုမြင်ရလို့ဒုက္ခဖြစ်နေတယ်ဆိုကဲမြင်မြင်ဘူးဆိုလွှဲထားလိုက်ရသားပဲဟုတ်တယ်မဟုတ်လားကိုမျက်နှာလွှဲထားလိုက်မယ်ဆိုရင်မမြင်ရဘူးပေါ့မျက်နှာလွှဲထားတာကိုပဲမြင်ရတော့ဆိုရင်လည်းလှုပ်လို့ရသေးတယ်ဘာဆက်လုပ်မလို့မျက်စိမိတ်ထားလိုက်ပေါ့အဲ့ဒီဥမာတိုင်းပဲတဲ့ຢာကဒေါသမောဟဖြစ်လာတယ်အကြောင်းရှိလို့ဖြစ်တာနောက်တစ်ခုခုကိုအခြေခံပြီးတော့တွေးနေလို့စဉ်းစားနေလို့ဖြစ်နေတာပဲတကယ်တမ်းကဟုတ်လားအဲ့ဒီဖြစ်ခြင်းရဲ့အကြောင်းတရားကိုဘာမလုပ်ရဘူးလို့မအောင်မေ့ရဘူးမစဉ်းစားရဘူးမရှင်းချင်းရဘူးတဲ့မေ့ထားလိုက်မအောင်မေ့နဲ့နှလုံးမသွင်းနဲ့အဲ့ဒါဆိုလို့ရှိရင်အဲ့ဒီလောဘဒေါသမောဟဆက်ရှင်တဲ့အတွေ့တွေမဖြစ်သွားတယ်ပျောက်သွားနိုင်တယ်တဲ့ဒါလည်းပဲအသုံးပြုရမယ့်နည်းလမ်းတစ်ခုနော်ပေးတဲ့ဥမာလေးကိုလည်းမမေ့စေချင်ဘူးဟုတ်လားမမြင်ရင်မျက်နှာလွှဲထားလိုက်မရသေးဘူးဆိုရင်မျက်စိမိတ်ထားလိုက်တဲ့အဲ့ဒီဥမာနဲ့ပြောတာနော်မြတ်စွာဘုရားကဟုတ်လားဒါကဦးဇင်းတို့သုံးခုမြောက်အသုံးပြုရမယ်နည်းလမ်းနော်
ကိုမှဘလို့နီးလန်းနဲ့ကိုက်ညီပြီးတော့ဘလို့လေးအဝင်ဝင်ညာဖြစ်သွားမလဲဆိုတာတော့တယောက်နဲ့တယောက်မတူနိုင်ဘူးပေါ့တယောက်တည်းမှာတော့မှအခြေအနေမျိုးမျိုးပါမူတည်ပြီးတော့လည်းမတူနိုင်ဘူးပေါ့ဒီတစ်ခါမှဒီနီးလေးကအသုံးတဲ့လို့နောက်တစ်ခါမှနောက်နီးလေးကလည်းအသုံးတဲ့ခြင်းတက်သွားနိုင်တာပဲလေဒါကြောင့်နီးမျိုးစုံကိုတော့မှတ်ထားဖို့မလိုဘူးလားပြီးမှကိုကဘယ်နီးကိုပို့ပြီးတော့သဘောကျလဲဆိုတာကိုသဘောကျတဲ့နီးကိုရွေးချယ်ပြီးတော့သုံးကြည့်ပေါ့ဟုတ်လားဒါက3ခုမြောက်နီးလန်းနောက်4ခုမြောက်နီးလန်းကျတော့မြတ်စွာဘုရားဘာပြောတော့နော်4ခုမြောက်နီးလန်းလေးကနည်းနည်းလေးပြောတယ်ရှိတယ်ဒီဇာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေ့တွေတွေးလာပြီဆိုရင်အဲ့ဒီအတွေးရဲ့မူလအကြောင်းတရားကိုလိုက်ပြီးတော့စုံစမ်းကြည့်ပါတဲ့ဒီအတွေးကဘာကြောင့်တွေးတာတော့ဒီမူလအတွေးရဲ့မူလအကြောင်းတရားကဘာလဲဘာကိုအခြေခံပြီးတော့ဒီဟာတွေဖြစ်နေတာလဲအဲ့ဒါကိုဆက်ပြီးတော့အကြောင်းကိုဆက်ပြီးတော့ရှားကြည့်ပါတဲ့အဲ့ဒါဆိုလို့ရှိရင်စောစောကဖြစ်နေတဲ့ຢာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေ့ရက်သွားလိမ့်မယ်တဲ့ဒါဆိုရပါစို့တရားကိုဒေါသဖြစ်နေဘာလို့ဒေါသဖြစ်တာတော့ဒီလူကငါ့ကိုဘလို့တွေဘာတွေလှုပ်တာဒါနဲ့အဲ့ဒါကိုဘာလို့လှုပ်တာတော့အဲ့ဒီလူကဆက်ပြီးတော့တွေးကြည့်နော်ဒါကသူ့ဘက်ကရှုထောင့်ကနေပြီးတော့ကိုတွေးကြည့်တာကိုယ့်ဘက်ကရှုထောင့်အနေနဲ့ကြည့်ရင်ဘာလို့ငါဒေါသဖြစ်တာတော့နော်ငါမြစ်တာမထားနိုင်လို့ပေါ့ငါတွေးကြုံနေတဲ့ဒီအခြေအနေစိတ်တို့ရဲ့အခြေအနေကိုစိတ်မတူအောင်ငါမလုပ်တတ်လို့ပေါ့ငါရဲ့နှလုံးသွင်းနေညံ့ပြင်းနေလို့ပေါ့တကယ်လို့ငါမြစ်တာဖြစ်အောင်လုပ်မယ်ဆိုရင်လည်းလုပ်လို့ရတာပဲဘာလို့ငါဒေါသဖြစ်တော့ငါရဲ့နှလုံးသွင်းမှားယွင်းခြင်းတည်းဟူသောအကြောင်းကြောင့်ငါဒေါသဖြစ်ရတာဘာကိုသွားတွေ့တော့အာယောနိသောမနတိကာရကိုသွားတွေ့ရင်နော်ဒါမြင်အဲ့ဒါကြီးရောဘာလို့ဖြစ်တာတော့ငါတတိမရမိဘူးငါမိမိရော့နေတယ်တမမို့ငါသူတော်ကောင်းနေနဲ့မပေါင်းမိဘူးငါဘလို့တွေဖြစ်နေတယ်ငါမှားယွင်းမှုရဲ့အကြောင်းတရားတွေဘာတွေဖြစ်နေတယ်အကြောင်းတွေကိုထပ်ပြီးတော့အကြောင်းထပ်ပြီးတော့ဘာလို့တော့ရှာတာသူကနည်းနည်းလေးနေတဲ့သဘောရှိတယ်ဟုတ်လားဒီအတွေးကိုဘာကြောင့်တွေးတုံးလို့အကြောင်းရှာတယ်တွေးပြီးဆိုရင်အဲ့ဒီဟာကဘာကြောင့်ဆက်ဖြစ်တာတုံးလို့ထပ်ပြီးတော့အကြောင်းကိုရှာမယ်အဲ့ဒီလိုနီးနဲ့ဒီယုံညံ့တဲ့အတွေးတွေကိုရပ်တန့်သွားအောင်ကြိုးစားရမယ်တဲ့အကောင်းဟုတ်လားအဲ့ဒါကိုမြတ်စွာဘုရားဥမာဘလို့ပေးတော့ဆိုတော့နောက်လူတစ်ယောက်ကမြန်သွားနေတယ်တဲ့အဲ့ဒါမြန်သွားနေတော့သူစဉ်းစားတယ်ငါဘာလို့မြန်သွားမှာတော့ငါနှင်းသွားလေရသားပဲမြန်သွားတော့မောတာပေါ့နော်ငါနှင်းသွားလေရသားပဲငါ့ကိုရိုးမဒုံနဲ့ရိုက်ခိုင်းပြီးတော့မြန်သွားလို့ပြောနေတာမဟုတ်ဘူးအဲ့တော့ငါနှင်းပဲသွားမယ်ငါဘာလို့နှင်းသွားမှာတော့နော်ငါရက်နေမယ်ဆိုရင်လေရသားပဲရက်နေတာကိုတတ်တာလားပေါ့နှင်းသွားတဲ့ဆိုင်ရက်နေတာမတတ်တာဘူးလားတတ်တာငါဘာလို့ရက်နေမှာတော့ငါထိုင်းနေရင်လေရသားပဲထိုင်တာကရက်တာတဲ့ပုံမတတ်တာဘူးလားတတ်တာလေငါဘာလို့ထိုင်းနေမှာတော့ငါတက်တောင့်တက်တာလေးတာလေးတုံလုံးလေးလှဲနေလိုက်ရင်လေရသားပဲဆိုတော့တာလေးအိတ်ကိုလျောင်းဆက်နေတယ်တဲ့တော်တက်တာသွားပြီဒါဥမာပေးရတော့မြတ်စွာဘုရားတော့ယုံညံ့တဲ့အတွေးတွေတွေးနေတယ်ဆိုတာတကယ်တမ်းကပေါင်းဆိုမြန်သွားနေတဲ့သဘောပဲဟုတ်လားဒီအတွေးရဲ့အကြောင်းတရားတွေကိုရှားပြီးရှင်ဒါနှင်းလေးသွားတဲ့သဘောဖြစ်သွားတယ်နည်းနည်းတက်တာသွားဘာကြောင့်ဒီအတွေးတွေဖြစ်လာလဲလို့အကြောင်းတရားကိုရှားပြီးတော့အဲ့ဒီအကြောင်းတရားကိုပေးနိုင်မယ်ဆိုလို့ရှိရင်သူရက်တန့်သွားပြီပြီးရင်ပေးနိုင်မယ်ဆိုသူထိုင်သွားပြီပြီးရင်သူလျောင်းဆက်သွားပြီဒါကအထက်ကရာထဲမှာပြတတ်တဲ့နှိုင်းရှင်ထားတဲ့ဥမာဥမေယဆက်ပြီးတော့ပြောထားတာလေးကိုပြောတာပါမြတ်စွာဘုရားကတော့အဲ့လောက်ကြီးအသေးစိတ်ပြီးတော့မပြောပါဟုတ်လားမြတ်စွာဘုရားကတော့ဒီအတွေးရဲ့မူလအကြောင်းတရားကိုရအောင်ရှာရမယ်စဉ်းစားကြည့်ရမယ်ဟုတ်လားအဲ့လိုဆိုလို့ရှိရင်အဲ့ဒီအတွေးရက်တန့်သွားနိုင်တယ်ဥပမာဘာကြောင့်ငါမြန်သွားမှာလဲငါနှင်းသွားမယ်ဘာကြောင့်နှင်းသွားမှာလဲငါရက်မယ်ဘာကြောင့်ရက်နေမှာလဲငါထိုင်ပြလိုက်မယ်ဘာကြောင့်ထိုင်နေမှာလဲငါအိတ်ဆက်ပလိုက်မယ်ဆိုလိုတာကနီးမျိုးစုံနဲ့ဒီယုံညံ့တဲ့အတွေးတွေရဲ့အကြောင်းတရားကိုရအောင်ရှာပြီးတော့ဒီအတွေးတွေကိုရက်တတ်အောင်အားထုတ်တတ်အောင်အဲ့ဒါကိုအရင်တို့အဲ့ဒီအပွင့်တက္ကရာထဲမှာဇတ်တော်လေးတစ်ခုကိုတောင်သူကဥပမာအနေနဲ့ပြပြီးတော့ရှင်းပြတာရှိတယ်အဲ့ဒီဇတ်တော်လေးကပေးတဲ့တို့ကြားဥပါတယ်ဒုတုပဇတ်ဆိုတာအဲ့ဦးဇင်းတို့ငယ်ငယ်တုန်းကမူလာတန်းမှာဘယ်အတန်းမှာလဲတော့မသိဘူးအဲ့ဒီဇတ်တော်လေးကိုပုံမြင်လေးအနေနဲ့သင်ရတာရှိတယ်နော်မြေပြိုပြီဆိုပြီးတော့ယုံတကောင်ကပြေးတာကြားဟုတ်တယ်မဟုတ်လားနောက်ယုံတကောင်ကနောက်အုပ်ရှိပင်အောက်မှာအိတ်တာနောက်အုပ်ရှိပင်အောက်မှာအိတ်တာအဲ့ဒီအုပ်ရှိပင်သားမှာထမင်ကလည်းရှိတယ်နောက်ထမင်ရှိပြီဆိုရင်တော့ထွေး6တွေပါတွေကလည်းကျွေးနေတာရှိတာပေါ့ဟုတ်လားအဲ့ဒါသူကအဲ့ဒီထွေး6နာလေးကပ်ပြီးတော့အိတ်ပြောနေတာအဲ့ဒီလိုကောင်းနှိမ့်နှိမ့်ချာအိတ်နေတော့မှာပဲနောက်အုပ်ရှိပင်မောကအုပ်ရှိသေးကအဲ့ဒီထွေး6ပါကိုကျွေးကြတယ်ဘုံမနိုင်တိုင်းကနေဖြစ်သွားမှာပေါ့နော်ဒုဒုပဆိုတဲ့အတန်ကြားနော်ဒုံဒုံဆိုတဲ့အတန်ကြားလိုက်တယ်ဆိုတဲ့သဘောပါအဲ့ဒီအတန်ကြားလိုက်တာနဲ့လန့်လို့ပြီးတော့တခါတည်းထပြေးတော့တာပဲသူကငိုတော့ကစဉ်းစားနေတာဘလို့စဉ်းစားနေတာတော့ငါမြည်မြန်းပြိုရင်ဘယ်မြန်းပြေးရပါမလို့သူကစဉ်းစားနေဟုတ်လား
အဲ့လိုစဉ်းစားနေတော့ကိုအဲ့ဒီအတန်ကြီးကကြားလိုက်တာတိုက်ဆိုင်မှုပေါ့နော်အဲ့ဒီလိုအတန်ကြားတာကသူစဉ်းစားနေတော့ကြီးကိုနော်သူငကိုယ်တော့ကစဉ်းစားခဲ့တဲ့အခြေအနေရှိတယ်နော်အဲ့ဒီအချိန်မှာအိပ်ပျော်နေတော့မှပဲအဲ့ဒီအတန်ကြားလိုက်တော့တခါတည်းမြေပြိုပါပြီဆိုပြီးတော့ထပြေးအဲ့ဒီလိုပြေးတဲ့အခါကျတော့တမင်နေနဲ့တွေ့တော့ဘာလို့ပြေးတာတော့မေးတယ်တဲ့တမင်နေဟာမြေပြိုပြီမင်းတို့မသိဘူးလားပြေးကြဆိုတော့ဟိုကောင်တွေကလည်းနော်ဘုရားဝါဒနဲ့ပြေးဟာသူတို့ပြေးကြတာကိုကြည့်ပြီးတော့တောဝက်တွေကလည်းပဲဘာလို့ပြေးတာမြေပြိုပြီဆိုတော့ဟိုးနဲ့ပြေးတော့အုပ်စုကြီးဖြစ်သွားတယ်အုပ်စုကြီးဖြစ်တော့နောက်ထပ်မြင်တဲ့ကောင်လည်းဘာလို့ပြေးတော့မြေပြိုတယ်အုပ်စုလိုက်ပြောတယ်ဆိုတော့ကျန်တဲ့လူကလည်းယုံတယ်ပေါ့နော်ကျန်တဲ့တတ်တော်တယ်လောကကြီးကလည်းဒီသဘောတော်ရှိတာအမှန်ပဲတယောက်ကဖွာလိုက်ပြီဆိုရင်နောက်ကလူတွေကဟုတ်လုံးလို့တခါတည်းရှောက်ပြီးတော့ယုံညတာနော်ကောလဟလဆိုတာအဲ့ဒါပေါ့နော်အတိညာလုံးနဲ့မိုက်မဲတဲ့လူတွေပဲများတဲ့အတွက်ကြောင့်စူးစမ်းဆင်ခြင်မှုအားနည်းတဲ့လူတွေပဲများတဲ့အတွက်ကြောင့်လောကကြီးကလှုပ်စေခြင်းနဲ့ဆိုရင်တော့နော်အကြံစီနဲ့တကယ်ကိုပဲလှုပ်အောင်လုပ်မယ်ဆိုရင်တော့လှုပ်သွားတာအမှန်ပဲနော်တချို့စိတ်တဲ့ညံဖြစ်တဲ့လူတွေနော်ရုပ်မှာကောက်ကျစ်တဲ့လူတွေကအဲ့ဒီအချက်ကိုနားလည်ပြီးတော့လှုပ်ကြတာတွေရှိတယ်အားရဖြစ်တဲ့လူတွေကဘာဖြစ်ကုန်လှုပ်ကုန်ရောဟုတ်လားအခုလည်းပဲပြေးတာနော်အဲ့လိုနဲ့ပြေးရင်နောက်ကြားတွေပြေးတယ်ဆင်းတွေပြေးတယ်အကုန်လုံးပြေးကြတယ်ပြေးတော့မှအဲ့တော့ဘုရားလုံးကဘာဖြစ်နေတာတော့နော်ချင်းသိမင်းဖြစ်နေအခုလို့ပြေးကြတာတော့ဝေယုံသုံးကလည်းပြေးနေအဲ့ဒီမှာဟိန်းဟောင်းလိုက်မှအကုန်ရက်သွားတာအဲ့တော့မင်းတို့ဘာလို့ပြေးကြတာတော့မြေပြိုလို့တယ်ဘယ်သူပြောတော့ကြားတွေကိုမေးတော့ဆင်းနေရပြောတယ်ဟောလိုက်ပြီးတော့စုံစမ်းတာနော်ခုနကတော့အကြောင်းရှာတာကိုဥမာပေးတာဟုတ်လားဆင်းတွေကိုမေးတော့ဘယ်သူကပြောတော့နော်ကျွဲတွေကပြောတယ်ကျွဲတွေကိုမေးတော့ဘယ်သူကပြောဝက်တွေကပြောတယ်အဲ့ဒါကလိုက်သွားတာနောက်ဆုံးပဲရောက်သွားတယ်ယုံသေးရောက်သွားတယ်မင်းဘယ်သူကပြောတော့ကျွန်တော်ကိုယ်တိုင်ကြားခဲ့တာသူကိုယ်တိုင်ကိုကြားခဲ့တာမင်းဘယ်ဘယ်နာကြားခဲ့တာတော့ဟာသူအုပ်ရှိပေအောင်မှအိတ်နေတာအဲ့တော့ငါလိုက်ပြတန်းဆိုတော့မပြရဲဘူးတဲ့အဲ့ဒီပြိုတဲ့နေရာကြီး तू မပြရဲဘူးမလာပါဆိုတော့သူ့ကိုချော့မော့ပြီးတော့ခေါ်သွားတာဟိုကျမှ तू အိတ်နေတဲ့နေရာရောက်တော့မှနော်ထွေ6ပုံမှာအုပ်ရှိသေးကိုတွေ့ရတယ်အဲ့ဒီဇက်တော်လေးကိုအဲ့ဒီမှာပြထားတယ်နော်အကြောင်းရှာတာနော်ဒီအတွေးတွေဘာကြောင့်ဖြစ်တာလဲလို့ဒီအတွေးတွေးရခြင်းရဲ့အကြောင်းတရားကိုဆင်ကဲလိုက်ပြီးတော့ရှာသွားတာဟုတ်လားအဲ့ဒီဇက်တော်လေးနဲ့အဝင်ဝင်ညဖြစ်လို့အဲ့ဒီအဖွင့်တက္ကရာမှာအဲ့ဒါလေးကိုပြောထားတာဟုတ်ရဲ့လားဒါကြောင့်တရားဓမ္မတို့ရှင်တို့ရဲ့ယုံကြည်တဲ့အတွေးတွေဖြစ်လာပြီဆိုရင်ဒီအတွေးတွေဘာကြောင့်ဖြစ်တော့ဒါကြောင့်ဖြစ်တယ်ဟုတ်ပြီအဲ့ဆိုရင်အဲ့ဒါဘာကြောင့်ဖြစ်တော့ဆက်ပြီးတော့ဘာလို့အောင်လို့ရှာပါအဲ့လိုတွေးလိုက်တာနဲ့ကိုပဲစောစောကယုံကြည်တဲ့အတွေးကဘာဖြစ်သွားလို့အခါပြတ်သွားတယ်နော်သူတွေးချိန်ဆက်တွေးချိန်မရဟုတ်တယ်မဟုတ်လားဒါကြောင့်အဲ့ဒီနီးလေးလည်းပဲပေးတဲ့ပေါင်းတို့ကောင်တို့ဦးရှင်တို့သုံးကြည့်ဖို့မလိုဘူးလားလိုတယ်ငါဘာကြောင့်မြန်သွားမှာတော့နှင်းသွားမှာပေါ့ဘာကြောင့်ရက်နေမှာတော့ငါထိုင်လိုက်မှာပေါ့ဘာကြောင့်ထိုင်မှာတော့ငါသက်သာဆုံးဖြစ်တဲ့ဣရိယာပုနဲ့ငါအိတ်နေလိုက်မှာပေါ့ဟောဒီဥမာလေးလည်းမကောင်းဘူးလားကောင်းတယ်နော်၄ခုရှိသွားပြီဟုတ်လားနောက်၅ခုမြောက်မိမိတို့ရဲ့ယုံညံ့တဲ့အတွေးတွေကိုဘယ်လိုခွာမလဲအဲ့ဒီလိုစောစောကနီလန်း၄ရက်နဲ့ကြိုးစားခဲ့တဲ့အထုတ်ခဲ့တဲ့သို့တော်ရက်တဲ့ခါရက်ပြီးတော့ခဏနေတော့ဒီအတွေးတွေကပြန်ဖြစ်လာပြန်နေဆိုရင်နောက်ထပ်သုံးကြည့်စရာနီလန်းတစ်ခုအဲ့ဒါကကျတော့မြတ်စွာဘုရားဘယ်လိုဟောပြလို့ဆိုတော့အန်ကြည့်ပြီးတော့တောက်ခောက်ပြီးတော့စိတ်ကိုစိတ်နဲ့ပင်မအောင်ဖိနှိပ်ပြီးတော့ကြိုးစားလိုက်ပါတဲ့နော်အန်ကြည့်တာကိုမြတ်စွာဘုရားဘယ်လိုဟောတော့ဆိုတော့နောက်ပေါ်သွားကိုအောက်သွားဖြင့်ပင့်ထောက်ရင်နော်တောက်ခောက်တာကိုနော်ရှာကိုလှိပ်ပြီးတော့အာကောင်ကိုထောက်ပြီးတော့အဲ့ဒါမလုပ်တာတောက်ခောက်တာကိုပြောတာနော်ဟုတ်လားအဲ့လိုမျိုးဦးဇင်းတို့စိတ်ကိုစိတ်နဲ့ဖိနှိပ်တယ်စိတ်ကိုစိတ်ဖြင့်ပင်ပန်းစေတယ်ဘာဘူးလို့မရရမှာတော့ကိုလုံနေကြကမ္မထအာယုံတစ်ခုကိုဆွဲဆွဲမြင်းမြင်းနော်စိတ်ကိုပင်ပန်းအောင်လုပ်ပလိုက်တာဘယ်လိုနည်းနဲ့လုပ်ပလိုက်ငါမဖြစ်ဖြစ်အောင်လုပ်မယ်မရရအောင်လုပ်မယ်ဟုတ်လားကောင်းတဲ့ဘက်မှာတင်းပြလိုက်တာဘယ်ဘက်မှာတင်းတယ်ကောင်းတဲ့ဘက်မှာတင်းလိုက်တာဟုတ်လားအဲ့ဒီနည်းရလည်းပဲအခါတလေအများကြီးအသုံးတည့်နိုင်တယ်နော်ဟုတ်ရဲ့လားအဲ့ဒါကိုမြတ်စွာဘုရားဥမာဘယ်လိုပေးတော့ဆိုတော့အားအလွန်ကောင်းတဲ့ယောက်ျားတစ်ယောက်ကနော်ကျမကြီးဖောက်ပြန်ပြီးတော့အရင်ချွေရင်းနေတဲ့လူမမာတစ်ယောက်နော်အားအလွန်နဲနေတဲ့လူတစ်ယောက်ကိုနော်ခေါင်းကနေလေပင်ကနေကင်ပြီးတော့လက်ဖက်နှစ်ဖက်ကိုချုပ်ပြီးတော့တခါတည်းသူ့ကိုအတင်းဖိနှိပ်ညှစ်ပစ်ထားလိုက်တယ်လို့မျိုးဟုတ်လားကောင်းတာဖြစ်အောင်လုပ်မယ်မကောင်းတာတွေမဖြစ်စေရဘူးဆိုရင်မုံမြတ်တဲ့စိတ်အားကောင်းတဲ့စိတ်နဲ့စောစောကယုံညံ့တဲ့အတွေ့အကြုံဖြစ်နေတဲ့နော်အားငယ်တဲ့စိတ်ဘာလို့ပြန်လို့ဖိနှိပ်ပြလိုက်တယ်တော့ပေါ့ရလားဗျမရရအောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့ကြိုးစားပါတဲ့နော်ဒီလိုယုံညံ့တဲ့အတွေ့အကြုံကိုဖယ်ဖို့ကြိုးစားလို့ကိုယ်ခန္ဓာမှာဘာမှထိခိုက်သွားကြအကြောင်းမရှိပါဘူးမဖြစ်အောင်လုပ်မယ်ဆိုပြီးတော့အဲ့လိုလုပ်လိုက်မယ်ဆိုရင်အဲ့ဒီခံယူချက်ကြောင့်ကိုပဲဘာဖြစ်သွားနိုင်တော့ယုံညံ့တဲ့အတွေ့အကြုံရပ်သွားနိုင်တယ်နော်ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ပေးတဲ့ပေါင်းတော့နီလမ်းတစ်ခုပေးထားတော့ဗျာ
5ခုပေးထားတယ်အဲ့ဒီနီလန်း5ခုကိုနော်ကိုနဲ့တင့်တော်တဲ့နော်နီလန်းကိုရွေးချယ်ပြီးတော့စူးစမ်းကြည့်ရမယ်နီလန်း5ခုစလုံးတင့်တော်နေတာလည်းဖြစ်နိုင်တယ်နော်ဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့နောက်လုံးစုံကိုတည်တော်မူတဲ့သဗ္ဗညုတဉာဏ်ကိုယုံကြည်ပြီးတော့ယုံညံ့တဲ့အတွေးတွေကိုဒီနီလန်း9ရက်နဲ့ဖြစ်ဖြောက်လို့ရနိုင်တယ်ဆိုတာကိုနားလည်ပြီးတော့နောက်တရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာဥလောင်မှုရှုပ်ထွေးမှုဆင်းရဲဒုက္ခများစွာကိုဖြစ်ပေါ်နေစေတဲ့နောက်လည်းပဲဖြစ်ပေါ်နေစေအောင်မယ်နော်ဒီမကောင်းတဲ့အကြောင်းတရားတွေဒီမကောင်းတဲ့အတွေးတွေကိုဖယ်ရှားဖို့အတွက်ဒီနီလန်း9ရက်ကိုအသုံးပြုရမယ်အဲ့တော့အသုံးပြုရင်လည်းဆိုလို့ရှိရင်တစ်ချိန်မှာအသုံးပြုနိုင်ဖို့အတွက်ဒီနီလန်းကိုဘာလို့ထားဖို့လို့မှတ်သားထားဖို့လိုတယ်နော်ဟုတ်တယ်မို့လားမှတ်သားထားဖို့လိုတယ်နော်မှတ်သားမထားဘူးဆိုရင်အခုတော့နားလည်လိုက်တယ်ဟုတ်တယ်ဒါပေမဲ့မှတ်သားမထားဘူးဆိုရင်နောက်တစ်ချိန်အသုံးချမယ်ဆိုရင်ဘယ်ကစပြီးတော့ကောက်ပန်လိုက်ရမှာတော့သိမှာမဟုတ်ရဲ့လားဒါကြောင့်တော့သင်ယူတယ်ဆိုတာဘာလို့ဖို့လဲလို့မှတ်သားဖို့လဲလိုတယ်စွဲသွားအောင်ဒါကိုထက်ကမှတ်ထားဖို့လိုတယ်ဘယ်လိုလုပ်ရမလဲဒီနီးလန်းကိုမလုပ်ထားတော့မှတ်ထားဖို့လိုတယ်နော်အဲ့ဒီမှတ်သားမှုများမှကိုယ့်ရဲ့စိတ်ထဲမှာတစ်ချိန်မှာသုံးနေတယ်ဆိုရင်သုံးလို့ရမှာဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့နော်မှတ်သားမှုအားကောင်းအောင်လည်းပဲနော်တတိကြီးထားပြီးတော့နားထောင်တတ်ဖို့လည်းလိုတယ်ဟုတ်လားအတိပ္ပယ်ကိုနားထောင်တဲ့ကိုကစရှင်းရှင်းလင်းလင်းဖြစ်အောင်လည်းပဲစူးစူးဆိုင်ဆိုင်နားထောင်ဖို့လည်းလိုတယ်ပေါ့နော်နားထောင်တော့ကနားလည်ခဲမှဟုတ်လားဒါကစိတ်ထဲမှာပို့ပြီးတော့ဆွဲတဲ့သဘောလည်းရှိတာ哦နားထောင်တော့ကိုကစဥလေလေဖြစ်နေတယ်ဆိုလို့ရှိရင်ပြီးရင်တော့ဘာမှတောင်စားရှာလို့ရမှာမဟုတ်ရဲ့လားအေးဒါကြောင့်ဦးဇင်းတို့ပိဿပေါင်းတော်ဒီနေ့ညနော်ဝိတေကတထာနာသုတ်တံယုံညံ့တဲ့အတွေးတွေကိုဘယ်လိုဖေရှားမလဲဆိုတဲ့နီလန်း9ရက်မြတ်စွာဘုရားရှင်ကိုရမြတ်ကြီးပေးတော်မူခဲ့တယ်နော်အတွေးတွေတိုင်းယုံညံ့တယ်လို့ဆိုလိုတာမဟုတ်ဘူးဆိုတာကိုလည်းပြောခဲ့တယ်နော်နိခမဝိတေနော်ထွတ်မြောက်မှုနဲ့ဆက်ရှင်တဲ့အတွေးအပြပါဒဝိတေမေတ္တာနဲ့ဆက်ရှင်တဲ့အတွေးအဝိဟိန္ဒဝိတေမငြင်းစေမှုတဏှာကရုဏာကျင်နာမှုနဲ့ဆက်ရှင်တဲ့အတွေးဒီအတွေးတွေကြတော့ဘာလို့ရမလို့ကြည်ထွားလာအောင်မွေးပြူရမှာဟုတ်လားအခုဖေရှားဖို့ကြိုးစားမယ့်အတွေးတွေကဇာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေးဟုတ်ရဲ့လားနံပါတ်1အသုံးပြုရမယ့်နိလန်းကအာယုံကြောင်းတဲ့နေဟုတ်လားအာယုံကြောင်းတဲ့နေမြင့်မြတ်တဲ့အာယုံစားထိုးမယ်ပေါ့နော်ຢာကဖြစ်တဲ့ဆိုရင်တတ္တဝါတွေနဲ့ပတ်သက်တဲ့ဖြစ်တဲ့ຢာကကိုဘာနဲ့ဖယ်မလဲအတုပါနဲ့ဖယ်မယ်ဟုတ်လားတမဲ့တွေနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ຢာကကိုအနိစ္စနဲ့ဖယ်မယ်နော်ဒေါသဖြစ်ပြီးဆိုရင်တတ္တဝါတွေနဲ့ဖြစ်တဲ့ဒေါသကိုဘာနဲ့ဖယ်မလို့မေတ္တာနဲ့ဖယ်မယ်ထပ်ပြီးတော့တရားကစစ်တော်တာဟုတ်လားနော်တမဲ့တွေနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ဒေါသကိုကြတော့ဓာတုမနတိကာလနဲ့ဖယ်မယ်နော်မောဟနဲ့ပတ်သက်ပြီးတော့ဖယ်ရှားတဲ့နိလန်းကိုတော့နော်ဆရာကောင်းတမကောင်းအမိပြုပြီးတော့နေရမယ်စာသင်မှုကိုပြုရမယ်ပရိယတ္တိစာပေပေါ့နော်မေးမြန်းစုံစမ်းမှုလုပ်ရမယ်နော်တရားဒေသနာကိုအခါအားလျော်စွာနာယူရမယ်အကြောင်းဟုတ်သည်မဟုတ်သည်ကိုကိုယ်တိုင်ဆုံးဖြတ်နိုင်အောင်ကြိုးစားပြီးတော့ဆုံးဖြတ်ရမယ်ဟုတ်လားဒါဆိုလို့ရှိရင်မောဟဓာတ်တွေကိုဖယ်ရှားနိုင်တယ်ပေါ့ဒါနံပါတ်1နိနောက်နံပါတ်2ကဘာတော့အပြစ်ကိုစဉ်းစားဆင်ခြင်တဲ့နိနော်ဒီຢာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေးတွေဟာနော်ယုံညံ့တဲ့ကာယကံဝစီကံမနောကံတွေကိုဖြစ်စေပြီးတော့ယုံညံ့တဲ့အကျိုးပေးတွေကိုဆက်လက်ပြီးတော့ဖြစ်ပေါ်စေလိမ့်မယ်လို့အ ਨੇ ဆုံးတော့အဲ့ဒါလောက်အပြစ်ကိုနားလည်ထားဖို့မလိုဘူးလားအဲ့လိုအပြစ်ကိုတက္ကစဉ်းစားဆင်ခြင်မယ်ဆိုရင်လည်းပဲဒီယုံညံ့တဲ့အတွေ့ဟာပျောက်သွားနိုင်တဲ့ဥပမာမွေကောင်ပုတ်ခွေးကောင်ပုတ်ကိုလေပင်ဆွဲခံပေးရတယ်လို့မျိုးထိခံစားချက်ပြင်းထန်သွားနိုင်တယ်ပေါ့ဟုတ်လားယုံညံ့တဲ့အတွေ့တွေကိုဖြောက်ချင်စိပေါက်ပြီးတော့နော်ကြောက်အောင်လုံနိုင်သွားတဲ့အနေအထားထိရောက်သွားနိုင်တယ်ပေါ့နောက်နံပါတ်3ကဘာလို့မအောင်မေးနဲ့မစင်သားနဲ့မစင်ချင်းနဲ့နှလုံးမသွင်းနဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမေးပြောက်ထားလိုက်ဥပမာမမြင်ချင်းရင်မကြည့်နဲ့ပေါ့မျက်နှာလွှဲထားပေါ့ဟုတ်လားအဲ့လိုမှမရဘူးဆိုရင်မျက်စိမိတ်ထားလိုက်ပေါ့ဟုတ်လားနောက်နံပါတ်4ကဘာပြောတော့နော်ကြံစီစဉ်းစားခြင်းရဲ့အကြောင်းမူလအကြောင်းတရားတွေကိုလိုက်ပြီးတော့ရှားရမယ်ဒီတွေ့တွေဘာကြောင့်ဖြစ်တာတော့လို့အကြောင်းတရားကိုလိုက်ပြီးတော့ရှားရမယ်ငါဘာလို့မြန်သွားမှာတော့နှင်းသွားမှာပေါ့ဘာလို့နှင်းသွားမှာတော့ငါရက်မှာပေါ့ဘာလို့ရက်နေမှာတော့ငါထိုင်မှာပေါ့ဘာလို့ထိုင်မှာတော့ငါအိတ်ရက်နေမှာပေါ့လို့ဟောအဲ့ဒါတော့မြတ်စွာဘုရားပေးတဲ့ဥမာပေါ့ဟုတ်လားနောက်ဦးဇင်းတို့၅ခုမြောက်နေရပါတော့အန်ကြည့်၍တောက်ခေါက်၍နောက်ဖြစ်ပေါ်နေတဲ့ဒီမကောင်းတဲ့စိတ်ကိုနော်ကောင်းအောင်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ဘာလို့တော့ဖိနှိပ်ပြီးတော့ပင်ပန်းစေပြီးတော့ကောင်းအောင်ဖြစ်အောင်ကောင်းတာဖြစ်အောင်ကြိုးစားရမယ်ဟုတ်လားဥပမာအာကောင်းမောင်းတန်ယောက်ျားသည်အာအင်ချိနေတဲ့ယောက်ျားကိုအကုန်လုံးနော်ကိုင်ချုပ်ပြီးတော့ဖိနှိပ်ညှစ်ပစ်လိုက်တယ်လို့မျိုးပေါ့နော်ကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့စိတ်နဲ့ပဲဘာလို့အောင်တော့ပြန်ပြီးတော့ဖိနှိပ်ရမယ်လို့အဲ့လိုပြောတာဟုတ်လားဒါကြောင့်ပိဿပေါင်းတော်ဒီနီလ900ကိုမှတ်သားပြီးတော့နော်လက်တွေ့အသုံးချမယ်ဆိုတဲ့စိတ်ကလေးနဲ့မှတ်သားမယ်ဆိုရင်တော့
ပို့ပြီးတော့မသားနိုင်တယ်ပေါ့မှတ်မိနိုင်တယ်ပေါ့နော်အေးဒါကြောင့်ဒီကနေ့ညဝိတကတဏ္ဍာနာသုတ်တံကိုနာယူကြည်ညိုခဲ့ရတယ်မိမိတို့ကြိုးစားအထောက်နေကြတဲ့တရားဘာဝနာလုပ်ငန်းစဉ်နော်ဒီຢာကဒေါသမောဟနဲ့ဆက်ရှင်တဲ့အတွေ့အကြုံတွေးလာပြီဆိုလို့ရှိရင်နံပါတ်1မြင့်မြတ်တဲ့အာယုံကိုပြောင်းပြီးတော့ယူတဲ့နည်းကတော့များစွာအသုံးတည့်နိုင်တယ်ပေါ့ဟုတ်လားဒါကြောင့်အခုနော်ဒီခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာသတိထားနေခြင်းကိုကစပြီးတော့မြင့်မြတ်တဲ့နော်အနေအထားကိုရောက်အောင်ကိုကြိုးစားနေရမရောက်ဘူးလားရောက်တယ်နော်ဟုတ်လားဒါကိုလည်းပဲနားလည်ဖို့လိုတယ်နော်ဒါကြောင့်အပမဒါဆိုတဲ့အတိတရားလက်ကင်ထားပြီးတော့ပေသဘောတော်ကောင်းတို့နောက်ဆုံးအားရှိတဲ့မြတ်တရားဘာဝနာလို့ကိုကြိုးစားအထောက်ပြီးတော့နောက်ဆုံးမဲ့ညာဘုညာမျက်နှိပ်ပံကိုမျက်မှောက်ပြုတ်နိုင်ကြတဲ့တော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညပေသဘောတော်ကောင်းတို့ပြုလုပ်ကြိုးစားထားကြရတော့ဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတ်တို့ရဲ့စွမ်းတတ္တိကြောင့်တရားတပည့်တော်တို့ဒီမဲ့ညာဘုညာမျက်နှိပ်ပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုတ်ပြရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း